ီကနေ့လူရကဘာကောင်းကျိုးပြစီစဉ်အတွင်းဩဂတ်စ်လ29ရက်နေ့ရက်ပွဲနေ့ရှင်ဖြစ်တဲ့ယဟန်နာမိုနီကာရဲ့အကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။မိုနီကာဟာအသက်20အရွယ်မှာပဲမိဘတွေရဲ့စီစဉ်ပေးမှုကြောင့်ပက်ထရီရှက်ဆိုတဲ့လူနဲ့လက်ထပ်ခဲ့ရပါတယ်။ပက်ထရီရှက်ဟာမြောက်အာဖရိကနိုင်ငံသားဖြစ်ပြီးမိုနီကာတဲ့အတက်လည်းကြီးပါတယ်။ဒါအပြင်ဖျားရှိကြောင်းကိုလက်မခံတဲ့ဘာရာပတအူလည်းဖြစ်ပါတယ်။ဒါထက်ဆိုးရတဲ့အရာကတော့ပက်ထရီရှက်ရဲ့ရက်ဆက်ကြမ်းတမ်းခက်ထန်မှုနဲ့သူ့ရဲ့ဒေါသတွေကစုထူအချင်းစရိုက်တွေနဲ့တစ္ဆာမဲ့မှုတွေကိုမော်နီကာဟာမင်္ဂလာဦးအချင်းကလေးကစပြီးနှစ်ပေါင်း20တိုင်တိုင်ခံထန်းခဲ့ရပါတယ်။ဒါအပြင်ယောက်ခမနဲ့လည်းအတူနေထိုင်တာကြောင့်ယောက်ခမရဲ့စူပူကျိန်းမောင်းမှုတွေကိုလည်းခံစားခဲ့ရပါတယ်။မော်နီကာအတွက်တခုတည်းတော့ထွက်ပေါက်နဲ့အဖော်ပြုစရာကတော့မျက်ရည်တွေပါပဲ။ဒီမျက်ရည်တွေနဲ့အတူသူမယုံကြည်အားကိုးရာဖျားရှင်ထံမှဆူတောင်းရင်းနဲ့သူမရဲ့စိတ်ချမ်းသာမှုကိုရှာဖွေခဲ့ပါတယ်။ဒီလိုမျက်ရည်တွေနဲ့ဆူတောင်းခြင်းနေနဲ့ပဲနှစ်20လုံးဘဝကိုဖျက်ဆီးခဲ့တဲ့အခါမှာတော့နောက်ဆုံးမှာတော့ခင်မွန်းဖြစ်သူပက်ထရီရှားစ်တယောက်ပြောင်းလဲလာခဲ့ပါတယ်။ပက်ထရီရှားစ်ရဲ့ဘဝနေထိုင်မှုပုံစံတွေပြောင်းလဲလာခဲ့ပြီးဇနီးဖြစ်သူမော်နီကာရဲ့စိတ်ရှိတီးခံမှုနူးညံ့သိမ်မွေ့မှုဖျားတရားကြည်ညိုမှုတွေကြောင့်ပက်ထရီရှားစ်ဟာသူ့ရဲ့မိခင်နဲ့အတူဖျားရှင်ကိုယုံကြည်လာခဲ့ပြီးစီကြောချင်းကိုခံယူခဲ့ပါတယ်။ဒီလိုပြောင်းလဲပြီးတစ်နှစ်အကြာမှာတော့ပက်ထရီရှားစ်ဟာကွယ်လွန်သွားခဲ့ပါတယ်။မော်နီကာဟာခင်မွန်းနဲ့ကွယ်လွန်သွားတဲ့အတွက်ဝမ်းနဲ့ကြေကွဲခဲ့ရပါမယ်။ဖျားရှင်ရဲ့ညိတ်တဲ့ချင်းမှာကွယ်လွန်သွားခဲ့တဲ့အတွက်နှစ်သိမ့်မှုကိုရရှိခဲ့ပါတယ်။မော်နီကာမှာတာသမီ၃ဦးရှိပါတယ်။မော်နီကာရဲ့နေထိုင်မှုအားဖြင့်တာသမီတွေအပေါ်ယုံကြည်ခြင်းတည်ငောင်းကိုငယ်စဉ်ကတည်းကတက်တည်ခံနိုင်ခဲ့ပါတယ်။တို့ပေမဲ့လို့လဲသူမရဲ့သားကြီးဖြစ်တဲ့အော်ဂတ်စတင်ကတော့သူမညှို့နေထားတယ်လို့ဖြစ်မလာခဲ့ပါဘူး။အော်ဂတ်စတင်အရွယ်ရောက်လာတဲ့အခါမှာကာတိချ်မြို့မှာကျောင်းထားပေးခဲ့ပါတယ်။အဲ့ဒီမှာပဲဘာရာကြီးအယူဝါဒအစုံအတွေးခေါ်ပေါင်းစုံနဲ့မကောင်းမှုတွေကိုရှာဖွေလှုပ်ဆောင်နေတဲ့သူတဦးဖြစ်သွားခဲ့ပါတယ်။မော်နီကာဟာဘာရာတရားမဲ့နေတဲ့အပျော်ပါးလိုက်စားနေတဲ့သားကိုအကြိမ်ကြိမ်ဖြောင်းဖြားခဲ့ပါတယ်။နားချခဲ့ပါတယ်။တောင်းမန်ခဲ့ပါတယ်။တို့ပေမဲ့လို့လဲသားဖြစ်သူကတော့သူ့ရဲ့ဆိုးရုပ်တဲ့အကျင့်တွေကိုမစွန့်လွတ်ခဲ့ပါဘူး။တနေ့တခြားပူပူပြီးမှဆိုးလာခဲ့ပါတယ်။မော်နီကာကတော့လက်မလျှော့ခဲ့ပါဘူး။တနေ့နေ့မှာတော့ဖျားရှင်ဟာသူ့သားအော့ဂတ်စတင်ကိုပြောင်းလဲပေးလိမ့်မယ်လို့သူမယုံကြည်မျှော်လင့်ခဲ့ပါတယ်။သူ့ရဲ့သားကိုဆုံးမဆုတောင်းပေးချဖို့ရန်အတွက်လဲဆရာတော်ကြီးတွေသူမရဲ့မိတ်ဆွေတွေစီမှာအကူအညီတောင်းခံခဲ့ပါတယ်။မော်နီကာရဲ့တီးခံခြင်းပါရမီနဲ့ဆုတောင်းခြင်းတွေအတွက်ကြောင့်မလို့သူမရဲ့ကလေးဟာပျက်စီးသွားဖို့ဆိုတာဘယ်တော့မှမဖြစ်နိုင်ပါဘူးလို့ဆရာတော်ကြီးတပါးကမော်နီကာကိုနှစ်သိမ့်စကားဆူခဲ့ပူပါတယ်။ဒီလိုနဲ့ပဲမိခင်တဦးရဲ့ကြီးမားတဲ့မေတ္တာတရားကြောင့်အော့ဂတ်စတင်ဟာတကယ်ပဲပြောင်းလဲလာခဲ့ပါတယ်။အော့ဂတ်စတင်အသက်32နှစ်အရွယ်မှာဆရာတော်ကြီးတပါးထံမှတပည့်ခံယူပြီးစေကျော်ကြီးမင်္ဂလာကိုခံယူခဲ့ပါတယ်။မကောင်းမှုမှန်သမျှမလုပ်ဘူးတာမရှိဘူးဆိုတဲ့တားမိုက်တယောက်ဒီလိုပြောင်းလဲလာခဲ့တာဟာမေတ္တာရှင်မိခင်မော်နီကာရဲ့မေတ္တာစေတနာနဲ့အနစ်နာခံခြင်းနဲ့ကြောင့်ပဲဖြစ်ပါတယ်။နောက်ဆုံးမှာတော့သူမရဲ့သားအော့ဂတ်စတင်ဟာဆရာတော်ကြီးတပါးဖြစ်ခဲ့တဲ့အပြင်အသင်းတော်တွေအရေးကြီးတဲ့ theology ဘာသာရပ်နဲ့ဒတနိကဘာသာရပ်စာအုပ်တွေကိုရေးသားပြုစုခဲ့ပြီးကမ္ဘာအကြီးကျယ်ဆုံးသွေးခေါ်ပညာရှင်တွေထဲမှာတဦးအဖြစ်သတ်မှတ်ခြင်းခံခဲ့ရပါတယ်။ယဟန်နာမော်နီကာဟာတာသမီနဲ့ခင်မွန်းနဲ့ရဲ့ဒုက္ခတွေကိုညင်းညူအပြစ်မတင်ပဲတိတ်ဆိတ်စွာဆူတောင်းခြင်းအပြင်ဘဝတိတ်ကိုခေါ်ဆောင်နိုင်ခဲ့တယ်။ယဟန်နာမော်နီကာရဲ့စိတ်ထားကိုကျမတို့သိရှိခဲ့ရပါပြီ။ဒါကြောင့်ခင်မွန်းနဲ့ကြောင်းတော်၎င်းတာသမီများအားဖြင့်တော်၎င်းဒုက္ခဆင်းရဲမျိုးစုံခံစားနေကြရတဲ့မိခင်များအားလုံးယဟန်နာမော်နီကာမှတစဉ်ဖျားရှင်ထံမှနှိမ့်ချညွတ်သားစွာနဲ့ယုံကြည်ခြင်းအပြင်လူရာစုကျေးစုတွေကိုတောင်းလျှောက်တင်မှကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အာဝေးမြန်မာဘာသာအစီအစဉ်ကိုကြည့်ရှုအားပေးနာတော်သားဆင်နေကြတဲ့အမိအဖအညီကောင်မများအားလုံးငြိမ်းချမ်းပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေရှင်။ကျမကတော့ Sister Regina မူမူခိုင်ပါ